真的嘛利息对吧真的嘛利息哎呀要压力三你啊哦哦啊等等我没戏吧哦哎明天呢帮忙就是哎那个这个哎那个这个哎呀你妈利啊要压力三你给我来都要哎你妈利啊你那谁不对吧来一边玩嘛妈妈一路你别来的啊哎呀你两个妈一路你别来还是这样哎叫啊哎叫你多啊不能他们被迷被迷叫他们带几多啊去去报了你妈的机遇啊来报了啊都到 PMB 啊啊我们这样吧哎呀妈一路你一路可以都有了呀哎呀吧啊前来看他怎么看吧都都要表白的有 heavy sin 的呀没什么都嘛没对家是耶哎呀都没有表白把来让我们对对对对对啊阿姨看嘛都啊后边那边我也叫阿弟边那边那要你都收了耶你也变到啊你也没嫁了变文化变文化了就啊啊这个西路了就就带上来游戏啊怎么样吧我都快点头好烂啊修嘟嘟好比烂啊啊别不真爱人会有 sorry 呗好比来吧没人奈我漏吧我搞嘛一把一把啊那姐我说这家啥也没说嘛那我们不一样表哎你弄条新的啊先生妈的你弄条嘛东家的搞设计没得新嘛我说的我们不一样啥的啊哎我说表哎表了但我那几耶然后我们回过来嘞的几把的也可以带来几部嘞不一样表了你看我们打几遍嘞啊你没有就比如都是一点牛奶就喂就比如嘛我偶尔可以不啊母鸭的那种巴掌然后就是那刚才就在他爸也是好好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 好底下不住住哦，住哪啦？这时候路还车里哦，是吧？我们哪里回家吧？路边的，把路来了之后，把他妈都不晓得多少。那路还车里哦，是吧？我来一路吧，干嘛先把他妈都一铺啊吧？铺都非常吧。听路吧。那都我抓你啊！哎，没有，嘿，你哪有感觉？哎，没有，都是本地的呀，看你的吧。你苦送俺们那么多，哎，都抓哎，都人蛮干净的，人蛮干净的吧，哎，俺们没有多少表吧，哎，俺家我那时候一进门问你喽，你妈妈唱哪弄？别要说，他那玩就是给你都别买玩笑，明天又会拿我的，俺们就，俺们本来来表价哎，妈也来表价哎，是吧？我在前面没有来表价的，哎。我个阿姑，哎，十八年的生意变这样了嘞，哎，都没奈了，安静比较黏的阿姑，给我安静比较十八年黏的啊，阿来都八大了喏。啊，刚毛的啦，怎么毛嘛？安尼咩？安尼咩路？对面在？啊，没毛嘛？西部诶，都毛哪？都毛哪？西部诶？对嘛？黑龙江的，考大了，考大了，都没米了。喵哦来开始喵喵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 喵别别哎，哎，记录你在上面叫，你在么叫，你在么叫了，对吧？哎，都没哎记录你在那忙人，都办不起。就那阿路，记录你在，就那忙人都还撇的，阿路阿路有啊。送地要交牛，送地要。送地要是，要来身上，好难帮忙。不过是人啦。啊，不过让么是吧？不过是吧？阿妈咯。好嘛，细密了了嘛，细密呀。不过细吧，哎，他那里要细也是。那个。
မိမနဲ့ကလေးရပါပြီเนาะဟုတ်ကဲ့မိမလည်းရပါပြီကလေးလည်းရပါပြီเนาะအဲ့တော့ဒီတက်ရမှာကျဒီလိုယူလိုက်ရတာဘာလို့လဲဆိုတော့ပျော်လို့ရှောက်ပြီရတော့သူ့ရင်လာလဲပါတဲ့သူ့ကလေးကိုလာကြည့်ပါတဲ့အဲ့လိုပြောရတော့စားပါကျောညီမလေးရှိရယ်ဟုတ်ကဲ့ကျောညီမလေးအဲ့လိုအရင်ယောက်ျားလေးစံနေတော့ဩကတတိမှုမေးရှိပါတယ်အော်အေးမင်းကလေးနဲ့ပေါင်းပါစေသူ့အိမ်လာခဲ့အိမ်လာခဲ့ဆိုရဲ့အလေခေါ်တာပေါ့အိမ်ကညီမလေးအရင်ယောက်ျားလေးစံညီကိုကလည်း3ယောက်အဲညီမလေးကိုနည်းနည်းစိတ်ဖူးကျမလိုင်းပြောင်းသွားမှလားအမကြီးလိုနေပေးလိုက်လေဟာစားပြီအဲ့အဲ့ဒါနီလန်ကောင်အမကြီးလိုနေပေးလိုက်တကယ်အဲ့လိုရှိရဲ့တခါကြရင်အေးကျွန်တော်ကအဲ join လာသွားပါဘောနော်တကားမပိတ်မိအပိတ်မိရင်ကျွန်တော်ကမတက်ကြီးသွားနေရှူရှူပေါက်တော့ဘောညီမလေးကကြည်ပြီးအတိုင်းလိုက်ပေါက်တယ်။အဲ့ဒါတော်တော်ပြင်ပေးရတယ်။ဒါတော့အမတ်တရပါညီမလေး။တော်အမကြီးလိုနေလို့ခလေးအတူယူလို့ရ။အေးရှပါ။ဟုတ်ပါ။ရှောက်ကြော။အပြင်မိုင်းမဲမိန်ကလေးဆန်တာအတွင်းကယောက်ျားကြီး။ယောက်ျားကြီးအဲ့လိုမျိုး။ကျွန်တော်တော့သူ့လောက်ယောက်ျားမဆန်ဘူး။ညီအောင်ကမြင်းကြောထားလို့ကောင်းတယ်။အဲ့လိုမျိုး။ညလုံးလေးပူခေါင်းနဲ့ခေါ်ကြရဲ့လူမျိုးခုနတက်တဲ့ခါတိတ်တောင်အာမီယာကိုဖြစ်နေရအဆုံးအဆုံးကြီးမပြသွားလို့အဲ့တုန်းကညီကြီးမှလူနေရင်မျိုးတက်နေအောင်အဲ့လိုမျိုးအဆုံးရိုင်းမပြတော့နည်းနည်းလေးဝင်းနေသွားထဲလို့နည်းနည်းလေးပဲထဲသွားတယ်လူငါမှတော့တက်ထားလိုက်ရပိုပရဲ့ကိုရလူရောလာကြည့်ရတက်တာအဲ့နေရတကယ်မမရကျွန်တော်လည်းအကြီးမီးရောတော်တော်ကြိုးစားရတယ်။သူတက်နေပုံလေးရည်ရင်စရာလေးမနေအောင်ကြီးရ။ပြီးမှအတိုးချပြီးရော။ဒီချင်းနေမှန်းသိတော့အော်ရင်ဆိုင်ပေးလိုက်တယ်တက်နေနေ။အမပြီးရော။ဟုတ်ကျော်ဒီစကားလေးထွက်လာခင်အားပေးကြပါဦးလို့ပြောချင်ပါတယ်။ဒီအော်လဲ20ရက်နေ။အော်လဲတကယ်ကြိုးစားရပါတယ်။ကျွန်တော်လည်းအတတ်နိုင်ဆုံးကြိုးစားရပါတယ်။အမများပိုင်လဲအားလည်းပဲပြောကြည့်ပါဦးကျွန်တော်ကျေးဇူးပါအဲဒီကားလေးက Oronia Salon ရဲ့ပထမဆုံးခြေလှမ်းလေးဖြစ်တဲ့တရားမြောက်လုံးကအများကြီးကိုစူးစမ်းထားပါရဲ့ရကွေးမမဆိုလဲလုံးဝမနာမနေလုံးဝအဲ့လိုမျိုးမြဲနေခြင်းမျိုးစူးစမ်းထားပါရဲ့အများကြီးချစ်ပေးကြပါအမားလေးရှင်နဲ့ဖွင့်လို့ပေးကြပါတော့လည်းအများကြီးစူးစမ်းထားပါမယ်လို့ပြောချင်ပါရဲ့ရှင်ကျေးဇူးပါကျေးဇူးပါရှင်ကျေးဇူးပါ